ลูไดลูไดงาลูสุดางาเลลูမျိုးမျိုးစိတ်အထွေထွေလူမျိုးမျိုးဖြာသားမျိုးရင်းနေရမျိုးရင်းညားလိုက်တဲ့လူရအများကြီးအဲနေကြထိုင်ကြတဲ့ခါကြတော့လေသူ့ရက်ဒေသနဲ့သူနေကြတာအများကြီးအဲဘယ်သူတွေဘလောက်ပဲဘလို့နေရာမှာနေနေဘလို့အဆောက်အဦတွေမှာပဲနေနေလူတိုင်းလူတိုင်းနေခဲ့ရတဲ့အိမ်တစ်ခုရှိတယ်အဲ့ဒီအိမ်ကဘာအိမ်လဲဘယ်အိမ်လဲဆိုတော့အမေရဲ့ဝမ်းပိုက်လို့ခေါ်တဲ့အိမ်အဲ့ဒီအိ
ဒီအိမ်နဲ့ပတ်သက်ပြီးတော့လူတိုင်းနေကြတဲ့အိမ်နဲ့ပတ်သက်ပြီးတော့ပြောရင်တဘာဝကြီးကလည်းအံဩစရာဒီသာသမီလို့ခေါ်တဲ့နေတဲ့သူနဲ့မိဘလို့ခေါ်တဲ့အိမ်ရှင်ဝမ်ပိုက်ပိုင်ရှင်နဲ့ဘယ်လိုဆက်ဆက်တယ်လဲဆိုတာကလည်းအံဩစရာဘုံမုံတို့အနေနဲ့ပြောပြရင်တော့သုံးလောကထွက်တာတပ္ပညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဘုရားဖြစ်ကိုရောက်တော့မူမဲ့နောက်ဆုံးဘဝမှာလည်းပဲခမည်
နေခဲ့ရသေးတာနေခဲ့ရသေးတာအဲအဲ့ဒီနေပုံတွေနီးနေကိုနေပုံတွေနီးအများလူတွေနေပုံတွေနီးနေတော့နေတာချင်းတော့တူတယ်နေပုံတွေနီးချင်းကွာအဲစပြီးတော့ပြောရရင်တော့ဘုန်းတော်ကြီးမြတ်စွာဘုရားတုတိတာနတ်ပြည်မှာသတင်းသုံးနတ်သားဘဝနဲ့လောကကြီးမှာဖျားမရှိရင်တော့ပျက်စီးတော့မှာပဲဖျားမပွင့်ပေါ်ရင်တော့ပျက်စီးတော့မှာပဲလောကပါလာဆောင်းလျှောက်ကြတဲ့မြမာကြီးတွေကနတ်မြမာကြီးတွေကဘုရားအလောင်းတော်ကိုတောင်းပန်လို့မှလူပြည်ဌာနလူလောကကိုဆင်းပြီးတော့လူသားတိုင်းတတ္တဝါတိုင်းလူသားတိုင်းလို့ပြောရမှာပေါ့လေနေရတဲ့အမိအိမ်ကိုယူရတာဒီတိုင်းမနေယူရတာယူရတော့မှကြည်ချင်းကြီး၅ပါးနဲ့ကြည်တယ်ကြည်ချင်းကြီး၅ပါးနဲ့ကြည်တဲ့နေရာမှာနတ်ပြည်ရဲ့ဆုတည်ပြီးတော့လူပြည်ကိုနေသင့်တဲ့အချိန်ဟုတ်သလားနားလည်လွယ်အောင်ပြောရင်တော့ဒီအဖေဒီအမေနဲ့ငါအဖေအမေတော်သင့်လားမတော်သင့်ဘူးလားကြည်ဒီအဖေဒီအမေနဲ့ငါဖခင်အလောင်းတော်နတ်သားဟာအဖေအမေတော်သင့်သလားဒါကြည့်ပြီးတော့မှတော်သင့်တယ်လို့ဆုံးဖြတ်ပြီးတော့မှမေတော်မာယာရဲ့ဝမ်းကြံတိုက်ကိုဂိမ့်အောင်လားဂိမ့်သက်တယ်မေတော်မာယာအိမ်မက်ဒီရာလာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့ဗုဒ္ဓဝင်စာအုပ်တွေဖတ်ကြည့်ရင်သိပါတယ်ဒီနေရာမှာအများအနေနဲ့နားလည်အောင်ပြောရင်တော့ဖခင်လောင်းကအမေအဖေတော်ဝမ်းမဲ့ကိုသူယူရည်ကိုရောကိုလူပြည်ဌာနလူလောကကိုကိုလာတုန်းကအမေအဖေကိုယူရည်ပြီးမှလာတာလားမယွေးပဲနဲ့လာတာလားဟိုမှာဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလောင်းတော်ကအိုးအဖေဆိုးတဲ့သူနဲ့တွေ့ရင်ဒါလည်းဆိုးသွားတတ်တယ်အမေဆိုးတဲ့သူနဲ့တွေ့ရင်ဒါလည်းဆိုးသွားတတ်တယ်သမီးလည်းဆိုးသွားတတ်တယ်အဲဒါဖြင့်စဉ်းစားရမှာကိုကရောလူပြည်ဌာနလူလောကကိုလာတုန်းကအဲ့လိုယွေးပြီးမှလာတာလားနောက်ဒီကနေနိဗ္ဗာန်မရောက်သေးလို့ဒီကနေနောင်ဘဝသွားမယ်ဆိုရင်ရောအော်အဲ့လိုယွေးတဲ့သူတွေရှိပါလားကိုကမယွေးပဲနဲ့သွားမလားအဲအဲ့ဒါလိုစဉ်းစားစရာတွေပေါ်လာတို့ဘုန်းတော်ကြီးမြတ်စွာဘုရားရဲ့အလောင်းတော်ပါရမီဖြည့်စင်တဲ့လေးသိင်ချင်းတဲ့ကာဘာတသိင်ပါရမီဖြည့်စင်စိတ်တက်ဒီခဏတာ။အော်ဘုရားရှင်ကိုတော်မြတ်ကြီးအမေအဖေတော်ဖို့ရာတော်မှညံတော်ကြီးနဲ့ကြည်ပြီးတော့မှယွေးတာ။ဝမ်းကြာလိုက်ကိုတော်မှကြည်ယွေးတာ။အခုလူလောကမှာကိုနေတဲ့အိမ်ကြတော့ဘလို့အိမ်ကိုနေမယ်ဒီလိုအိမ်ကိုနေမယ်ဟိုလိုအိမ်ကိုနေမယ်နဲ့ယွေးလိုက်ကြ။ဒီအိမ်မှာနေလို့ဒီအိမ်ကကိုယ်ယေရှုပြုတာမန်ပဲ။တွေ့ကြည့်ပေါ့အများနာလေအောင်ပြောရင်လူလောကမှာအမေတယောက်ရဲ့ဝမ်းပိုက်ထဲနေကြည့်လိုက်။နေကြည့်တဲ့အခါမှာတလလရေကြီးတီကလေးကဟိုရုပ်ကလက်လေးတွေဖြစ်လာ၊ရုပ်လေးတွေဖြစ်လာ၊ခေါင်းခါချီလက်လေးတွေဖြစ်လာ။ကိုဘာမှစားစရာမလို့။အမေစားတာကိုစားရတယ်။အမေစားတာကိုစားရတယ်။ဘာမှကိုရေတောက်စရာမလို့။အမေရေတောက်ရင်ကိုတောက်ပါလေ။ဒါတော့လူတိုင်းနားလဲပါလေ။အမန်ကခန္ဓာကိုယ်ကတည်းကနှစ်ခုကွဲပြားလာပြီမဲ့။လောကသဘောနဲ့ပြောရင်ချက်ကျိုးနဲ့ဆက်။ဓမ္မသဘောနဲ့ပြောရင်ခန္ဓာကိုယ်ကလည်းတူတူပဲဒီခန္ဓာကိုယ်အတွင်းမှာပဲခန္ဓာကိုယ်မကွဲပြားတဲ့။အမေဝမ်းကကြွပြီးချက်ကျိုးလေးဖြတ်လိုက်မှခန္ဓာကိုယ်ကကွဲသွား။ဒါဖြင့်စိတ်ဓာတ်ရောစိတ်ဓာတ်ကလည်းအံ့စရာကောင်းတာ။အမေရဲ့စိတ်ဓာတ်ဟာဒီသားဒီသမီးဒီရင်သွေးမှာပါမပါတွက်ကြည့်။ယုတ်ကလတ်အနေနဲ့ရလာတဲ့အဖေအမေရဲ့ယုတ်ကလတ်ဟာယုတ်အဖွဲအစည်းဟာဒီအဖေအမေရဲ့စိတ်ဓာတ်ပါမပါတွက်ကြည့်။ပါတာပေါ့လူတိုင်းမှာပါတာ။ပဂရိအိမ်ကိုသာယွေးကြတဲ့အခါမှာလူတွေကဘယ်အိမ်လေးတော့ကောင်းမယ်ဘယ်အိမ်မှာအိမ်နေမယ်ဘလို့ဘာညာနဲ့အိုးပြင်ဆင်လိုက်ကြတာ။ဒီအမိဝမ်းမှာနေဖို့ကြတော့မပြင်ဆင်ရတို့ဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလောင်းတော်ကြတော့အဲ့လိုကိုပြင်ဆင်ပြီးမှလာပြင်ဆင်ပြီးမှလာလာလိုက်ပြန်တော့တွေ့ကြည့်တော့အဲကိုဟာကိုလည်းစဉ်းစားတတ်ကြပါလေအမေစားသမျှသူစားအမေဆက်ရင်သူဆက်ရအမေချိုးရင်သူချိုးရအမေခါရင်သူခါရအမေအေးရင်သူအေးဒီချက်ကျိုးနဲ့ဆက်နေတယ်ဆိုတာတဘာဝဓမ္မကြီးကခန္ဓာကိုယ်ကတစ်ခုတည်းပဲတစ်ခုတည်းပဲနှစ်ခုမဟုတ်သေးချက်ကျိုးမပြတ်သေးဒါမြင့်စိတ်ကနောက်ဆုံးအမေများမြစ်တာတွေလွတ်ပေးနေ
di kelihatan leh amai sih umi dah biang yau mah, sehingga nabain pihat wara. Amai amnya abing umi cik mana dosa di cini, di kelihatan leh lulu ni dosa cik leh dah dia wenimah. Ada gua mianu abing ngantai biro, nama leh jasa, mati jasa, leh leh makanya belau iye cik. Eri jadu biasa sih leh, siapa? Amai wane mah kaimu ya dua lubi dahre kama. Wanai gonggong, amai gonggong, api gonggong, ujui lu ya dulu. Tapi dulu, ayah di tang dulu mama ni jalan, dah unai dah umi dah miabi. Nampak dong miba dega, dah boh ni tu cibiu lu. Inang jalan abis hoye. Tapi dulu ayoh dah dah migo, lajian dah lekanya mana. Kau dah dah migo, ujui lu maya ula. Eda liban nene biu biasa. Ujui lu maya ula sudah dua jili. Lubi ya leku baik tu lalu ya le. Lubi ya bawa song tua. Nabi ya le bawa song tua yang lalu ya le. Jom abi yang leku wanai tegu song tua yang lalu ya. Nampi lo ngaji bila lebe lubi yau lu ya le kupai te. Teri sangan lebe kupai te yau lu ya le. Teri sani yau lara lebe homaro. Teri sam bawa kau lo. Ngaji teri sam beda aduh ke yau lara lu ya. Tadah mu biar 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 le dia sekarang ni mah. Asyik dong zai dia sekarang ni lo. Sejauh ni asyik dia sekarang ni jalan dari biar biar. Lu dapat awak lu loga mana ni lo. Iya di tong lu lo wang mana ni lo. Di kisari songya jabi soli. Ku wanai tegu. Nabi amnya dah li demi lilai. Adi dah demi jauh mo gobe, di dah li demi leku wanai teh yau dah ne gobe. Tubuh tu kan ne go siwa di gobe silo, jiwa lo, entalong bi talong ya lo, cai di dah di ya lo. Oh Nabi yang lade dunia tu rokong Nabi yang lade dunia soi, kemana biar lade dunia so biom ni ne. Wanai teh si di, oh kubai apuwa di di bai apuwa dia, dah demi dia kerja si yari bari kongwe lo, demi dia ya biar so biom lo. Ada lade dua mudi dah lade dua. Lari dua kuahwar, hejung buja maba, tuh buja maba, jah buja maba. Ada cium yang asoi. Tadami yang lain dana gulem yang gue rasi. Tadami yang lain dana gue siwari biar dasi. Tadami yang lain dana gue tuh jiri. Aku no bahpiat tanam mangu mati lau angti. Piat tanari asoi lagi dah biom ni nero. Eri ma balu le lu ti chancen zajiro. Ngaji ada lari lu kubai dia yau dalam mati. Pada lari lu kubai dia yau dalam mati. Ngaji teri sampai dah aduraga abel lebo. Kudukan along ku nere duri ku bayi teh yau lah. Kudukan nere duri ku bayi teh yau lah ini. Cubi ya bahari sudah ti dah. Oh, edali ku nama lelo. Alimi aku era yau majau. Alimi aku era yau kemajau. Ah, di dali demi di belu pih dua dah bahalu ne. Belu di ku pih ne. Emang aku bayi teh mah. Emang biar ino ku ingat ku kongong bayu ini cungan alai do ino kau yau dah bo. Loga dah bo ingat ne duri si de impai si ne. Jono itu dia ngalai do, jono lu doa yau ku, macam ni. Ada kuat dah demi jalan aku, ku wanai tema, yau si jemi, ni si jemi soi. Ku caya kalu ya. Ku dah demi kan le, amai pihku yui ku yui nain do, aku yang lansi dulu. Miba kan le dah demi ku yui nain le, aku yang lansi de. Pemun orang biar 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 apa be, amira. Lumiu mui bahasa mui ku bahasa ne ku yongji musuda si jarah. Ku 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 mune ku si jarah. Dekatnya tangkang tu mikang gua kubai dia yau si cingi, pemandu bodam yang suaya sauma dan suyono. Mengapa sambi gede gua ubah sauna pala? Sebab di lari sambi, oh sejda kau ni mui lo hope le, hope miba le cie, di bawah miba le cie lo, oh di lima si tuan belok kong. Eh sejda di lari sambi ye ne ma, eh tuhan tu tak demi laba si sura bangja depan. Sebab di lari sauni le pokoknya nanda ma, eri wanja ini. Ngaya teri sampai dah aduh dekai, abai libung ah, berduga mama lana, berduga mama lana. Aku bungno di mian suap mian along do, tu di dah nabi kan, lubi seno mesodo, amai uji dah, eh apa? Apai uji dah ni, eh apa? Elu uji biro mala. Dekai lu ku mimi lu darui, oh nabi mian yau dekai lu bawa dekuma, nabi mian yau dekai lu bawa dekuma mian, oh nabi asoba tu, eri kan esu di bi lubi lah mesu, ku ale yui ale, ma yui bene mala ni. Nabi ada yui jara miah bare, nabi ada yui biro malah jara. Jemaah bi ada yui bi malah jara. Majui dah ngang ngayatri sampai dah aduh dega bare majui dah. Terus jibo, inang jaga dah seni mungna, teruga, temi dasuga, tiada resi lu, dana repiu lu, duja danya lu. Oh payah sih kulo tau doyekat lu, ubo terhenti nane. Oh kudo kau muri miah piu nih. Nabi dana lah dabo amido dabo apido. Erah nebe jiwa chana kunya dari miah. Orang ni berjiwa cina tu ni ada ni macam ni. Kubaga dah khabian jibian lo, cina. Pada kan ini lupa desu bahasa. Pada kan buah kan ni tak kuku jamu dua. Pada buah kong dua ni.
ลูกว่ายောက်တော့มั้ยဆိုရင်อภิเยตောက်นี่แหละกะยูไม่ใส่อูอเมเช้โทนี่แหละกะยูไม่ใส่อเมอภิบาหลุ่นนี่นี่อเมอภิตะมียောက်มาจินตัดแหละกะยูไม่ใส่อูตูไผ่แท้ဝင်ยาบ่เว้ยอี้จีล่ะဟောအဲ့လိုပြီးကပြည့်ဝင်လာတဲ့ပိတ်တာမြတ်ကိုပိုက်ထဲရောက်လာတသလုံးကြီးွားတော့ဒီသားအတွက်ဒီသမီးအတွက်ကိုပူလိုက်ရမယ်ဖြစ်ချင်းဒါသားသမီးကိုရွေးပြီးလက်မခံတဲ့အပြစ်လို့ခေါ်မလားမသိဘူးအကျိုးဆက်လို့ပြောရင်ပိုကောင်းတော့အဲ့ဒါကိုသတိမထားကြဘူးသတိမထားကြဘူးအဲ့တော့မိမိတို့ဓာရီမှာအဲ့ဒါလေးကိုနားလည်လာရင်ဘုရားရှင်ကိုရောမြတ်ကြီးမိန့်တော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ကြီးမိန့်တော်မူခဲ့တဲ့အလောင်းတော်ဘဝကကြည်ကြီးကြီးငါးပါးတို့မိဘကိုရွေးတာတို့ကိုသဘောပေါက်ပြီးကိုယ်လည်းပဲသားသမီးကိုရွေးလို့ရကိုယ်လည်းသားသမီးကိုရွေးလို့ရတယ်ဆိုဘလို့ကောင်းလိုက်လေကို့ဘဝဟာအဲအဲ့ဒါလေးပြောပြကြည့်တော့ဒီ16နှစ်အစိတ်ပြောရတာအဆင်ပြေတာဗောအစိတ်35ပြောရတာအဆင်ပြေတာဗောအဲ့ဒါတချို့ကလာပြောတယ်အရှင်ဘုရားတဲ့ဒီတရားမျိုးဘာလို့အစိုးကြီးတုန်းကမဟောတာတုန်းနဲ့သူ့အသက်ကဘလောက်ရှိတုန်းဆို60ကျော်နေဘလို့လောက်အမှန်ကဒီအသီးလေးတာအစိုးကြီးကလေးကတိသွားရင်တိလို့အသုံးချသွားရင်အသုံးချတဲ့သူတွေဘလောက်ကျေးဇူးများတော့အသုံးချတဲ့သူတွေဘလောက်အကျိုးရှိတော့เออพุทธภาตาဝင်သူတော်ရှင်นี่แหละพระရှင်กุรุเมจีเนี่ยอสงฆ์มาကိုตีလို့ไล่น่ะจင့်จั่นอยู่อลนเจซูมาบาเลอลนอต้องจาบาเลอลนอต้องဝင်บาเลกูด้วยแล้วก้องเนี่ยกูมีตาสุเลยก้องเนี่ยกูหลูหลูမျိုးฤจีเวณีจีละจาซามากวยโลกะตบอเนี่ยเลยเวกูจင်းตีลาฤปี้ซงโลกะตบอเนี่ยเลยเป้จาจ้วยจาตะอู้เนี่ยตะอู้มิตรตาฤท้าโลธรรมตบอเนี่ยจาတော့เลยกูว้านจาไดเดกูไอ้งาลาดากะตูรอก้องนี่ลาไอ้ตูรอก้องนี่เนี่ยอโจบี้ฤหาบลောက်ม้าไล่มาเลยตั่วจีเออเอราเลมีบะเนตาตมิဆိုတာဆက်သွဲနေတယ်ဆိုတာအဲ့ဒါမိဘဘက်ကစိတ်ဓာတ်ဒီကောင်းရင်တာသမိစီစိတ်ဓာတ်ကောင်းနေဝမ်းတိုက်ထဲရောက်သွားတယ်ဝမ်းကြတိုက်ထဲရောက်လာတဲ့တာသမိစိတ်ဓာတ်ကောင်းရင်လည်းမိဘကစိတ်ဓာတ်ဒီပြန်ကောင်းလာတယ်ကြားဘူးမှာပေါ့ချိန်ချင်းတက်တယ်ဆိုတာကြားဘူးတာကိုပြောလို့ရှိရင်ဟိုးအဇာတတမင်းကြီးဖြစ်လာတဲ့သူအဇာတတမင်းသားဟိုကလေးဘဝကအမိဝမ်းထဲမှာရောက်လာကလေးကအဇာတတထုဆိုတာမမွေးခင်ကလေးကအဖေရဲ့ရန်သူမို့လို့အဇာတတထုလို့ခေါ်အဲ့ဒီသူစိတ်တက်ကအမေကိုတိုးပြီးတော့ချင်းချင်းတက်ပြီးတကယ်လက်မောင်းသွေးဖောက်တော့ချင်တာလေခင်မုန်းယောက်ျားဖြစ်တဲ့ဗိမိသာရမင်းကြီးဒီကလေးရဲ့အဖေဖြစ်တဲ့ဗိမိသာရမင်းကြီးရဲ့လက်မောင်းသွေးဖောက်တော့ချင်တာလေအဲ့တော့ကိုဝမ်းကြတိုက်ထဲရောက်တဲ့သူရဲ့စိတ်တက်ကိုမိဘသိတယ်အမေသိတယ်ဘေးလူတွေသိတယ်အဲ့ဒါကြောင့်မို့အဲ့လိုဟာမျိုးဘာလို့ပြီးဝင်ခံမှလဲအဲတချို့ကြတော့လေကြည့်ပါလားဝမ်းကြတိုက်ထဲရောက်လာလိုက်တာနဲ့လေအိုးလူချင်းတန်းညင်လိုက်တာဟိုပဏိတတာမဏေရဲ့အမေတို့ဆိုရင်ဘာပြောပြောအိုးလူချင်းတန်းညင်လိုက်ကြအရှင်သာတိဗုဒ္ဓအမှုရှိတဲ့တန်ခါတော်900ကိုဆုံးကုန်နေတဲ့လူတန်းတို့ကနာနုဆွမ်းနဲ့လူတန်းတို့ဒါကရှင်ဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကအကြောင်းအခုခေတ်မှလည်းအိုးဝမ်းပိတ်ထဲမှာသားလေးရောက်လာသမီးလေးရောက်လာအရင်စိတ်ဆိုးမျိုးကိုမရှိတော့ဘူးအရင်စိတ်ဓာတ်ဆိုးမျိုးကိုမရှိတော့စိတ်ဓာတ်တွေကောင်းသွားလိုက်ကြတာမလူဘူးလေလူချင်းနေတဲ့ဘုရားတွေသွားဖူးချင်းနေတဲ့အိုးဘုရားတောက်တော်ရေကတ်ချင်းနဲ့ကုသိုလ်တွေလှုပ်ချင်းနေလိုက်ကြတာအေးအဲ့ဒါကြောင့်မို့ပြော့ပြချင်တာကမိဘနဲ့သားသမီးလောကကြီးမှာသားသမီးသာမရှိနေရမှာမိဘတော့ရှိတယ်လောကကြီးမှာလူသားတိုင်းဟာအိမ်မျိုးစုံမှာနေရပေမဲ့လို့လူတိုင်းမလွတ်တန်းနေကြရတာကအမေရဲ့ဝမ်းကြတိုက်အိမ်အဲ့ဒီအိမ်ထဲမှာမနေခင်ကရဲ့နေနေတုန်းရဲ့အဲ့ဒါလေးကိုသဘောပေါက်ရင်အမေဖြစ်မဲ့ပုဂ္ဂိုလ်တွေအဖေဖြစ်မဲ့ပုဂ္ဂိုလ်တွေကလည်းသားသမီးကိုကြိုက်တယ်လို့ယွေးယူလို့ရတယ်အဖေအမေကိုလည်းပဲသားသမီးဖြစ်လို့တဲ့ပုဂ္ဂိုလ်တွေကအဖေအမေကိုလည်းကြိုက်တယ်လို့ယွေးယူလို့ရတယ်အဲ့ဒီအတိလေးသာရှိသွားရင်ဒီမိသားစုရဲ့သားသမီးအစဒီမိသားစုရဲ့ဘဝအစဘလောက်ထိလောကကြီးမှာအဆင်ပြေတိုးတက်အောင်မြင်အောင်ကြိုတင်စီမံလို့ရတဲ့လေအဲအဲ့ဒါတွေကိုနားလည်ပြီးမြတ်အဲ့ဒီစိတ်ဓာတ်တွေများနေနိုင်ရင်လူမျိုးနဲ့မဆိုင်ဘူးနော်ဘာသာနဲ့မဆိုင်ကိုယ်ဘာသာနဲ့ကိုယ်ကောင်းတာကိုယ်လုပ်ခွင့်ရှိတာပဲကိုယ်ယူဆချက်နဲ့ကိုယ်ပဲလူမျိုးမရွေးဘာသာမရွေးမိသားစုတွေအားလုံးကောင်းရင်ရက်ွက်တွေအားလုံးကောင်းပြီးတော့တနိုင်ငံလုံးတစ်ကမ္ဘာလုံးတစ်လောကလုံးကောင်းနေအဲ့လိုကောင်းကျိုးချမ်းသာတွေရအောင်ထိဗုဒ္ဓမြတ်စွာရဲ့စာပေတွေကဆုံးမထားပါတယ်ပြောပြထားပါတယ်အဲ့ဒါလိုနားလေပြီးတော့များကြင်ကြံကြုတ်ကုတ်အားထုတ်ကြရင်လူတိုင်းကောင်းကျိုးချမ်းသာတွေရနိုင်တယ်ရကြပါစေကုန်သတည်း